Lipuan yang apa jenggo meli, baga kumi meli ni bu menu tutu pasau yang puan ni lepas cepai mana? Kau ni lepas kumi meli ni bagi, orang pai ni lepas sabi aja mana? Orang pai ni ayat eh, kumi meli ni bu menu siung lagi. Kemain agan sewa biar orang, jengku, kemain lekau nih biar. Meli. Tuan macam mana? Jungguh lupa kan nama, lupa kumilai lupa kan nama apa? Okay, mana abis kumilai, bagaimana? Mele se, ya abis no, kau mana? Sabi cai, one, two, ah. Tuan mah. Marah biye. One two apa ya? Marah biye, mele kau ni kena. Okay, kau mele. Tadi we kuding kudali, lah ya no. Awal eh zero li ni no mumu jawab aja no. Mu o ni ya, dah mele mumu jawab kezalu jawab aja no. Gue ni aizi caca oke li ne, kezalu kau mar aja no. Bayar ugal siapa? Dodo keke siapa? Keh jungku, mara abis ibu mi. Keh cingu ni panjang aja no, dah mele jatuh aja. Sabi cing mana no? Two three aja. Kupuasa ni ada macam mana benar, kau memilih itu jauh lebih lo kerja puasa ni juga, no? Kau memilih kontrol bar juga, kau memilih tercium kau ni juga. Oh, hebat, sokai, sokai. Di mana muiwa ni lo, ni ada apa yang kulo lawas ni kah? Jenuh, tercium tungsu kau kau ni, ni leh tungguan kau mah, mandiri ya kerja ramai jauh ni lo, tu puasa ni we chip sih ram ni ada mana sokai, no? Ejam lo bah. Jadi ada orang yang le mahu jual ni lo, mian lo, kau macam siapa? Ajaran lo perihal ni malah ada mana? Tapi boleh macam siapa ni lo bah? Kau orang ni apa? Kau melayan apa kena le? Dah lepas ni mana? Kau melayan bah? Perihal ni lo. Ni ye di mana? Di sini dia, no? Di mana? Di pe, go.
ပိတ်တယ်နေပါလို့ရှိပါပြီပဲเนาะကျွန်တော်ပွဲတည်ရတဲ့ဘာညာလိုင်းပေါ်မှာမပြောတော့ပိတ်တယ်နေတယ်ဗျကောင်းတယ်ဗျမဲလေးဒီဘက်ဘူမင်းနဲ့မင်းလည်းတော့ကိုမင်းလည်းတော့အသွေးကိုမပိုင်တဲ့ရုပ်တွေရှုံးတာပြီနော်ကဲဂျွီချုပ်စားပြီမာတာပြီလိုက်ကောက်ပဲပြီနော်ဒီလုံးနေတော့ကိုမင်းလည်းရဲ့ဘကင်ကလည်းသလုံးတိတာတယ်ဗျဘိုမင်းရဲ့ချုပ်စားပြီတွေ့ရမယ်ပြီနော်မဲလေးအမကြီးမရှိဘူးဗျဂျွန်ကြီးဘုံမင်းကောင်းတယ်ဗျကဲဒီကိုမင်းလေးရကန်ချင်းဝေးသွားပြီနော်ဒါအထိနာမှာကိုမင်းလေးကသူကန်တဲ့ဥစ္စာအထိနာနေတယ်ဗျနော်မမီမကန်းကိုရအောင်ပုတ်ထုတ်ရတဲ့အနေအထားမျိုးမှာဝေးသွားတယ်ဗျ 4-2 ဖြစ်သွားပါပြီနော်ဂျွန်ကိုချုပ်စားပြီဒီဘက်ကိုမင်းလည်းလည်းဟိုပါတယ်ဗျနော်ခုံထိုးပါတယ်ဗျမိန်မိတယ်ဗျမာတာပဲမင်းလေးကောင်းပါတယ်ဗျဒီလောကတော့မင်းလေးရဲ့ဂျိတ်မိသွားတဲ့အနေအထားပါနော်ကိုမင်းလည်းရဲ့ဘကင်ကန်ချင်းကိုမိသွားတယ်ဗျဒါပါစားအောက်ခံပွဲပါဗျနော်ကဲဂျွန်ကြီးစားပြီမုံယူပြန်နော်အော်ပါလေဝနာရေးကြီးနေပါဗျာနော်ကမဲလေးနိုင်ပြီမလဲဘုံမဲကောင်းနေဗျာကောင်းမှုဆုံးတက်ထားတယ်ဗျာနော်ကိုမင်းလည်းပေါ်ပါမဲလေးမိရဗျဝေးတယ်ဗျနော်ကိုကမင်းကိုရဲတုံးနဲ့ပေလေးကလွမ်းနေတယ်လို့ပြောပါအောင်ဆရာကြီးโอเคပါခင်ဗျာနော်ကိုစီကောင်းစီတူရဲ့မဲလေးကလည်းအမားရမရှိဗျမဆိုင်ငယ်နဲ့လာပြီနော်ပရိသတ်တွေပြည့်ပြည့်တော့လာပြီနော်ကိုမနာမို့ဒုမနာမို့ကဲကိုမမလေးရပကင်းစားရပြနော်ကိုမလေးစားပြီးထုံးပြမဲလေးကောင်းတယ်ပြနော်လာခြင်းနဲ့တဲ့နီနီလေးဘုံကြီးခဏဝင်လို့โอเคပါကိုနိုင်နော်မင်္ဂလာပါကိုတိန်ကြီးဂျွန်ကြီးချုပ်စားပြီမာတာပြီဘုံမင်းကိုမင်းလက်ကန်နေကောင်းပါပြီနော်အယုတ်ဘယ်နှမလဲ4-5ပါဗျာနော်ကိုမင်းလိုပဲ4မက်ကိုဂျွန်ကြီးတို့ဘက်က5မက်ပါဗျာချုပ်မဲလေးမာရတဲ့ဂျူကြီးပါသွားပြီနော်ကဲတမက်ပြစ်ပြောင်းမယ်ဗျကြံနေဗျာကိုဘုံမင်းလက်အများကြီးကြံခဲ့ဗျဒါမဲ့လေကိုမင်းလက်ဘကင်မကန်မနဲ့ခေါင်းတက်ခြင်းနဲ့အဆုံးတက်ထားတာ 5-0 ဖြစ်သွားပြီနော်ဟောပါလေကိုတွန်းဆိုရေးဒီနေ့တော့နေသားတယ်ဗျနော်မနေ့ကတော့တနေကိုမိုးရွာတယ်ဗျမင်္ဂလာပါရှင်းတုံးပေးရှင်းတုံးကျွေးရနော်ဟုတ်ကဲ့ဝနာရေလာခဲ့ပါဗျာနော်ကမာပြီ
ပျောက်ပဲဗျအဲ့လုံးလည်းနော်ဖိုက်အိုးပါပဲကိုဘမရဲ့စာပေပိုက်တူးသွားတယ်ကြနော်ကဲကိုဘမမိတယ်ဗျာအခြေကုန်လေးဆယ်ပါနော်ကျန်ကိုပြန်ဆယ်ပြက်တယ်ဗျာနော်ဖိုင်အိုပါပဲဘောစီငပိရှုံးရနော်ငပိရှုံးရတယ်လို့ကျောင်းသားကိုတိုင်းမှာရင်ပူရဟုတ်ကဲ့ပါရှင်တို့ပြီဝမ်းဝမ်းလေးကုန်းကုန်းဘုံတိတန်ရှုံးရတယ်မဟုတ်ဘူးလေကိုကတိုင်းကျောင်းသားလေးကမဲလေးမာတာပဲဗျမဲလေးပဲတက်တယ်ကိုမင်းလည်းမိဗျတမဲဖြစ်ချက်ပြောင်းပြီနော်ကွက်တီပဲဗျာကိုမင်းလည်းအကောင်းဆုံးအဆုံးတက်တာပဲနော်လာကင်မရီတောက်တွေပဲရှိတယ်ဝမ်းဝမ်းစောက်ကြဘူးလားတဲ့ဝမ်းဝမ်းလည်းကစားပြပါတယ်ကိုနိုင်လာခဲ့ပါဗျာနော်ဝဝဝဝခက်မဆီအရေးအမမကိုထွန်းနိုင်လူတိုင်းကန်ခက်ပဲလေးပြီဗျာနော်ဝဝဆိုဟုတ်ပြီလေဟုတ်ပြီလေဟုတ်ပြီလေကွာမဲလေးပဲပါတယ်ဗျာနော်အများကြီးပဲဘုံမင်းမိတယ်မာပေးတာပြီးကြံတယ်ဗျာဒါမဲ့လေကိုမင်းလက်ဘခင်အရန်ကောင်းတယ်ဗျာနော်တစ်ချက်တစ်ချက်ပဲဗျာနော်ရန်ကြိုးစားပါလေဗျာမင်္ဂလာပါ drone ဘုတ်ရေမဲလေးတချင်းဝေးသွားပြအေး5ပါဗျနော်ကိုမင်းလည်းတော့ရှင်းမဲ့ဒီဘက်ဂျွင်နဲ့မဲလေးဘက်ကငားမဲ့ပါမဲလေးဆိုတော့ကျွန်တော်တောင်ငူမဲလေးပါဗျနော်ဂျွင်တို့အင်းကြီးချွေပြနော်အေးဖိုက်ပါဗျမဲလေးချတာပြီးတယ်မာပြီးပတ်တယ်ဗျလေတိုက်တာနဲ့ပြင်းထန်တယ်ဟုတ်ကဲ့နော်ကစားသမားတွေနဲ့အခက်အခဲရှိပါပြီဗျနော်မင်းလည်းပြောပါလစ်ကိုအရန်ကိုမပြပါနဲ့လို့ဟုတ်ကဲ့ပါခင်ဗျာကိုသေးစားလေးရင်နော်โอเคပါခင်ဗျာကိုမေလာလေအမယုံမရှိပြန်နော်သူရဲ့ဘက်ကင်းရတယ်နော်ဟေးတဲ့ချင်းများလားပတ်စံမရှိဘူးပြန်နှစ်တောင်းမရှိရလာရမလားလာခဲ့ပါကိုဝနာရေနှစ်တောင်းဆိုလေနှစ်တောင်းအလျောက်ကျွန်တော်တို့ယူပါလေပြန်နော်ကျွန်တော်ဒီနေ့တပြားမပါမနေလာတာပြန်နော်ဘလို့လဲ 58 ပါဗျာနော်မမတက်ဘူးဗျာတပန်တစ်ဖက်ကတင့်နေတယ်နော်မာတာကျန်နေဗျာနော်ဒါမဲ့လဲကိုမင်းလဲဘက်ကင်ကောင်းလောင်းကြီးလို့ပါမင်းနော်ကိုဘုံမင်းရဲ့လက်ကနေကျန်နေဗျာကိုမင်းလဲစိတ်ကြိုက်တော့မဟုတ်ဘူးဒါမဲ့လဲရအောင်ပုတ်ထားတယ်ဗျာနော် 85 ပါမဲလေးမာတာဘီဘီကောင်းတယ်ဗျာဆဗီချင်းပါပဲ။ Okay ပါဝနာရေဒီမှာဘောစီရှိတယ်ဗျာသူတို့စီကတောင်းလိုက်ပါတော့မင်းမတေဘွေးပေးခြင်းခတ်ပါလေတဲ့။အောင်ရဲကျော်ရေအဲ့ကျွန်တော်လည်းအတိအကျမသိဘူးဗျာများသောအားဖြင့်စနစ်နောက်ပိုင်းတော့များတယ်ဗျာနော်သူတို့တဲတဲ့ပွဲစဉ်မှတည်းဗျာနော်။ပိုက်9ပေ6လားတဲ့။ဒါ9ပေ8တယ်နော်။9ပေ8ပါဗျာနော်ဒီပိုက်ကနော်။ပိုက်အတူရှော့လို့လို့ရပါလေဗျာ။ကိုနိုင်နော်မာတာဘေဘီဂျွင်ကြီးမဲလေးအောင်နေဗျကိုမင်းလည်းရောင်ပြီးတော့လက်နဲ့သွားဖမ်းနေနော်
မဟုတ်မဟုတ်39ကျွင်းဟောစာပြေပိုက်တူးလေဗျစာပြေချိန်ပါဗျနော်ဟောတော်စင်ကပ်ဘလူးနဲ့လေတော်စင်ကပ်ဘလူးနဲ့ចောင်းသားမျိုးလေးအဲ့ဘွဲ့တင်ပြတယ်ဟုတ်တယ်ဟောတယ်ကျော်ဝင်းကိုကျော်ဝင်းရာသီလူကောင်းပါလေဗျနော်ကိုတက်အောင်မလာပါဘူးကိုမနာရေတို့ကတော့လိုက်လွင့်နေတယ်ဗျအခုနော်ကိုတက်အောင်သူမကစားနိုင်တော့လို့ပြောတယ်ဗျကိုပိုင်လေးမလာပါဘူးခင်ဗျာရေချောင်တို့ကပွဲစီးတဲ့နေရာကိုတွားမှာပါနော်သူတို့39ကိုင်းသုံးမဟုတ်လက်ကွင်းမှာရှိပါလိမ့်မယ်ဗျနော်ကျွန်တော်အထင်ပေးပြတာပါရပြီဂျွိမာတာပေးတယ်တမတ်တမတ်ကြည့်မယ်ဗျကောင်းတယ်ဗျမဲလေးအပွားလေးကိုဒရုံပို့ရေလာလေပါဗျနော်လာခက်လို့ရပါတယ်ဗျအပြိုကြီးခက်လို့ရပါတယ်အဝရင်လေးကိုကိုလေးကျမကြီးယူဆိုင်ပါနော်ထိုင်းပါမလာပေးတယ်မင်းလည်းအပြောက်ရနော်စာပြေချိန်ပါဗျကခုံထိုးကန့်မယ်ဗျနော်ကိုမင်းလည်လေတိုက်နေလို့ပါနော်လေတိုက်နေလို့ကိုမင်းလည်းတော့လေကိုချိန်နေဗျနော်အေးစလာလာခုံတော့မယ်လေးဂျူမာတာပဲလက်စစ်ဖြစ်သွားပြီဗျနော်နေဘူးလေဗျာတဲ့တိတ်မပူပါဘူးကိုမနာကြီးဒီမှာအေးစေးပါဗျနော်လက်စစ်ဖြစ်သွားပြီဗျကိုမင်းနဲ့ခုံထိုးဘဂင်ခုံထိုးပါဗျာနော်မဲလေးခေါင်းပါလေဘိုင်းမဲလေးပြန်ပေါက်လိုက်ဗျာနော်နောက်ပိုင်းကျတော့ဒါအရွက်လေးတွေဖူးဖူးဝင်နေဖြစ်လာပြီဆိုရင်တော့ဒါကျွန်တော်ကျက်တော့ချင်းကတော့အမိုးမလိုတော့ဗျာနော်မာဘီนี่เลยเดี๋ยวนะเมเลเบ้อชั่นถั่วตัวไปเนาะเมเลกาวซุเซตรงญาเลยเว้ยโอ้ดูเหมียวไปดิลัสบาเปียเนาะကိုမမလာမေးချတာပဲဂျူမာပြီမယ်လေးဟောတပေါက်လေအပြောက်ဝင်ပြီနော်ယောဒီဥဒူချင်းနေကြီးဆက်ကြပါနော်โอเคပါညီလေးကိုကိုလေးရေတယ်ဘုမတို့ကြာပြီတဲ့ MG ရင်ထွေးရဟုတ်ပါတယ်ခင်ဗျာညီကိုတို့ရေနော်တယ်ဘယ်မဲ့လဲမဖြစ်ဘူးဖြစ်နေတယ်ဗျာနော်သူကြိုက်ကိုကြိုက်ညီလို့မရသေးတဲ့အတွက်ကြောင့်မလို့တယ်ဘွဲတွေမဖြစ်သေးတာပါညီကိုတို့ရေနော်ဂျွင်းချုပ်စားပြီဘုမင်းမာတာပြီကြံ့နေဗျာနော်ဂျွင်းအစဲတွေပြက်နေဗျာနော်ဂျွင်းခြေပြက်နေဗျာအဲဒီ DJ မဲလေးအစဲပြက်သွားပြီနော်ဟုတ်ကဲ့တိုင်းမခုနခေါ်တော့ပါလေနာစိန်မန်းလေးတွေအများကြီးပေါ့နော်စိန်မန်းလေးတွေပွင့်နေပြတာကြီးတော့တော့ဒါတက်တော့ချင်းဝင်းရောက်တော့ဒီအုံးမေလေးသတိထားပြီနော်ဒီအုံးမေကမဲနေဗျာနော်အုံဒီကြောက်သုံးလုံးရှိသေးတယ်ဗောနော်အဲ့ဒါကြည်ကြမှာတော့ကြောက်ရတယ်ဗျာဟုတ်တယ်မာနေ1 sip ပါဗျာနော်ကျွေးမိပြီ
မာတာပေးတယ်မဲလေးကောင်းပါတယ်ပွဲတွေပြောင်းနေကိုကြီးဟုတ်ပါတယ်ဥစ္စာကြီးပွဲတွေပြောင်းနေပါလေဗျတစ်ဖက်နဲ့တစ်ဖက်ကစားသမားတွေအချင်းချင်းပွဲတက်လို့မရလို့ပါဗျနော်ဂျွင်းချုပ်မာတာပေးတယ်ဘုံမင်းမိဗျတမတ်တက်မလားကြည့်ရမယ်ဗျနော်ကောင်းပါတယ်မဲလေးဆမ်မွန်ဖြစ်သွားပြီနော်မိပြီမိမရစတိုက်ပြန်လိုက်လာပြီနော်ဂျုံကိုမဲလေးရုပ်တယ်နဲ့ចောင်းဆိုင်မျိုးလေး၅ပင်နဲ့မပင်နဲ့အဖိုင်နဲ့စင်ကြီးပလာကိုကြုံဘူးရေအဲ့ပွဲဆက်လို့မရလို့ပါဗျာနော်တယ်လို့မရဘူးဖြစ်နေဗျပွဲတွေကဖုန်းဆက်ပြီးတော့စကားပြောမယ်လေဟိုဘက်ဒီဘက်မရဘူးဖြစ်နေလို့ပါညီကိုရေတကယ်ဆိုចောင်းတိုင်းမျိုးလေးရန်ကုန်ရောက်ခိုက်တဲတာကြာပြီနော်ကျွန်တော်တို့တည့်တော်ခွင်းမှာကစားဖို့မရရှိတဲ့ကိုချင်းရဲနဲ့မှာဂျုံကိုမဲလေးကိုမမဲလက်ဘုံမင်းငပိုင်းရုပ်သေးရှိပါလေဗျဖြစ်ချင်းရှိပါတယ်ဆောကလာမလို့ဖြစ်ချင်းရှိရတယ်အဲဂျွင်းစာမထိုးရမာတာပဲဘုံမင်းဒါတော့ကွတ်တိပဲဗျာကိုမင်းလည်းအကြိုက်ပဲဗျာအဲ့ဒါနော်အကြိုက်တယ်ဝင်သွားပြီဆိုတော့မလွယ်တော့ဗျာဆဲဖို့ကမရှိပါဘူးဘယ်ကန်လုံးကမှမသိဘူးလေနော်ဝမ်းအိပ်ပါဗျအဲဘုံမင်းစာပြေပိုက်သူသွားပြီနော်အိပ်ဝမ်းပါဗျအိပ်ဝမ်းဆိုတော့၃မှတ်အကွာပဲရှိပါသေးဗျနော်လိုက်မယ်ဆိုမိနိုင်ပါသေးဗျဂျွင်းချုပ်ကောင်းတယ်ဗျဒီတော့ကိုမင်းနဲ့ခေါင်းတွေပဲတက်သွားပြီနော1 8ပါမင်းရင်းအပိုင်းတော့စင်ကက်ကြီးတယ်လို့ရလားကုချင်းလေးကုဖြိုးလေးအောင်ရေမဖြစ်တော့ဘူးထင်တယ်ဗျာအဲ့ပွဲကတော့ဘာလို့ဆိုမဲလေးကလည်းအဖိုက်ကစားလူသူကလည်းဟိုမှာမဟုတ်ဘူးလေဗျာနော်လက်သမားမဟုတ်တော့မဖြစ်တော့ဘူးဗျာငါပိုင်းကတော့အဆင်ပြေပါတယ်ငါပိုင်းကတော့အဖိုက်သမားဆိုတော့ဒါမဲ့လေမဖြစ်ဘူးများပါလေဗျာဒီပွဲစဉ်ကျွန်တော်ခံမှန်းကြည့်တာပါနော်ကျပွားစားပြီးကောင်းတယ်ဗျကိုမင်းလည်းအကြိုက်ဝင်တော့တယ်နော်ကောင်းလိုက်တယ်ဗျဟုတ်ကဲ့ဒီပွဲစဉ်တွေကတော့အင်ရောက်မှဖြည်းဖြည်းချင်းညရောက်မှဖြည်းဖြည်းချင်းခံစားပဲကြည့်ပါဗျတကယ်ကိုရင်ခုန်ဟိုတော့မကောင်းဘူးဆိုမဲ့လဲကြည့်ပြောမယ့်ပွဲစဉ်လေးတွေပါနော်အဲမဲလေးဘုံမင်းမာတာပေးတယ်ကိုမင်းမင်းလက်ဘကင်းကောင်းတယ်ဗျနော်ကိုငပိုင်တို့ရောက်နေကြပြီလားကိုချင်းလေးရောက်နေပါပြီကိုဖြိုးလင်းအောင်ရေးကြာပြီဗျနော်သူတို့၃ရက်လောက်ရှိပြီဗျငပိုင်ရောက်တယ်မဲလေးရောက်တယ်ဗျနော်မာတာပေးတယ်ပါသွားပြီဗျနော်ကဲတမက်ရယူသွားနိုင်မလားကြည့်မယ်ဗျခေါင်းနဲ့ပတ်တယ်ဗျာဟုတ်တယ်ကောင်းလိုက်တယ်ဘုံမင်းကောင်းတယ်ဒါတကယ်ကိုမင်းလေးလည်းကောင်းတယ်ဗျဒါမဲ့လေဘုံမင်းတော်ကောင်းပါပြီနော်ဘုံမင်းရဲ့ပေါ်သားစဉ်ဖြစ်လို့မတင်နဲ့ဟုတ်ကဲ့ပါကိုသူဖြိုးရေကောင်းမလေးလည်းမတွေ့ဘူးနော်တဲ့ဘေကုံရကြုံမနေဘူးဗျဟုတ်ပါတယ်ကိုမင်းရေဒီမှာကောင်းမလေးပြီးပြီဗျကောင်းထီးတွေပဲရှိရဲကိုမင်းရေဒီမှာအများကြီးတော့မရှိဘူးဒီနေ့ဝဲမဖြစ်ဘူးနဲ့တို့ရောက်လာပြီးတော့ဆက်တဲ့ပွဲစဉ်လေးပါဗျဟောကွင်းရဆိုင်မှာလို့ရှိတယ်ကိုမင်းနော်ကွင်းရဆိုင်မှာရှိတယ်ထမင်းဆိုင်မှာရှိတယ်ဗျဂျုံကိုကွေးပူးဝနာနဲ့မျိုးလေးចောင်းတိုင်းငါးပင်နှစ်ပတ်စားစဉ်ကိုချင်းနဲ့ drawing board အဲ့ဒါလေးကျွန်တော်တော့မပြောတတ်ဘူးဗျအဲ့ပွဲစဉ်ဆိုတော့လှတယ်ဗျနော်
ဒါဒါမဲ့လေဟိုဘက်ကခတ်မလားဆိုတော့ရှိရှိရှိပါသေးပြန်နော်ဟိုဘက်ကစားမလားဆိုတော့ပေါ့ကျွန်တော်ထင်တော့ဒါသုံးယောက်ဘက်ကတာတယ်လို့တော့မှကျွန်တော်တို့ထင်ထားတာပေါ့နော်အဲ limit နဲ့သွားမှာဆိုဘူးနော်ခွေးပူပါတဲ့အတွက်ကြောင့်မလို့ဒီဘက်ဂျုံကိုလေးအစဲရတယ်ခွေးပူလည်းအစဲရတယ်ဆိုတော့ဒါပွကြည့်ကောင်းပဲပွဲပါဗျအဲပွဲမျိုးဖြစ်မယ်ဆိုပေါ့နော်အဲ့တော့ကိုမင်းကိုပဲတဲခိုင်းပေးပါဗျနော်အဲပွဲစင်နော်ကိုတို့မို့ရေကိုမင်းကိုပြောပြပါဘလောက်လဲအေးဟုတ်ဖြစ်သွားပြီနော်ဂျူဒီဝါဆာဘီကိုမင်းဒီကျွန်တော်ကိုမင်းလည်းရပကင်တော့ပိုက်တူးသွားပြီနော်ဟုတ်ကဲ့ပါအောင်ရေးကြော်ရေးကျွန်တော်တော့မသိသေးဘူးဗျာနော်ပွဲအချိန်စရာတော့မနေ့ပြန်ပွဲစဉ်အချိန်စရာတော့အတိအကျမသိပါဘူးဗျာဒါမဲ့လည်းဖြစ်ဖို့များတာရာသီဥတုအချိန်နေပေါ့မူတည်ပြီးတော့စနစ်နောက်ပိုင်းတော့ဖြစ်ဖို့များပါလိမ့်ပြန်နော်ဒါမှမဟုတ်ရင်မိုးရွာတွန်းမယ်ဆိုတော့လေပြင်းမိုးနဲ့တိုက်မယ်ဆိုတော့ဒါချိန်သေးပါလေလက်3កောင်ခွင်းမှာဖြစ်ဖို့များပါတယ်ဒီတိုင်းပဲနေသားမယ်ဆိုတော့ဒါ39ခွင်းမှာပါနော်အချိန်တော့အတိအကျမသိသေးပါဘူးညီကူတို့နော်ไอ้โหดิเดี๋ยวๆเดี๋ยวไอ้ลูกอ่ะใส่ไม่รู้ยังไม่รู้ตรุบเปียวเลยเดี๋ยวดิแต่ว่าเลยด่ากูมีก็ใส่มันลูมันมาเปียเนาะเปียวเลยได้เปียตรุเตะไกลมากูมีเตะแล้วด่าจิ้งดิเลยผิดไปเปียอดิก็กูมีมั้ยตื้อเยสกาตะคุงอ่ะตลอดเลี้ยวตั้วเลยเปียเนาะดีต้ายลอกก็มาတော့ကိုမင်းရဲ့စကားတခုကတော်တော်လေးကိုအရေးပါအရာရောက်တဲ့အတွက်ကြောင့်မလို့သူ့ကိုပြောရင်တော့ဒါဘယ်ကစားမှမဆိုမငင်းနိုင်ဘူးပြန်နော်ကိုမင်းရဲ့တော်ကီရောက်မှာလေကင်းကမြေတွေပေါက်နေကြတော့ဟုတ်တယ်ဦးကျော်ဆန်လေးရေနော်သူတို့ဒီကြားထဲမှာခုနေ့ကចောင်းတိုက်မြို့ចောင်းတိုက်နဲ့မန်လေးចောင်းသားနဲ့ငတဲပွဲစဉ်တော့လေနော်မြေပွားတယ်ပြန်နော်ဒါမှလည်းဒီဘက်တကွင်းကြံပါသေးပြန်နော်မြေကွင်းမဟုတ်တဲ့ကွင်းကြံပါသေးတယ်ကဲမဲလေးချုပ်စားပေးဘုံမိမပြီဘုံမိလည်းအပိုင်ဆယ်တယ်ဗျာဂျုံကောတော့နဂန်နဲ့ပဲဆယ်သွားတယ်နော်ဒါမဲ့လေးပြက်ပါလေစားပြီးချိန်ပါဗျဘုံမိမဲလေကိုပင်ကနီးလေကောင်းလေဖြစ်နေကနော်နိုင်ဟုတ်ပါဗျကိုမဲ73မဲ့ပါဒီချိန်မဲရဲ့ချုပ်စားပေးကလည်းဝေးသွားတယ်ဗျနော်ဟုတ်နိုင်ပါဗျငပိုင်ရောက်နေပါလေငပိုင်ရောက်နေပါလေခင်ဗျ gas kind ရေနော်ကဲကိုမင်းခုံတို့မာတာ baby မဲလေးကိုမင်းမင်းဆယ်တော်ညာလေးပဲပြတ်သွားပြီနော်စပီချိန်ပါလာရအဲ့လုံးရနော်မမင်းလေးဘကင်ကလည်းပျောက်တယ်ဗျာစပီချိန်ပါဗျာနော်ဟုတ်နိုင်ပါပါဝိုက်ဗျာကဲ point တက်သွားမလားကြည့်မဗျာ point တက်သွားပြီဗျာနော် point 9ဖြစ်သွားပါပြီကဲကိုမင်းမလက်ထိုးပြဝေးတယ်ဗျာဒီအချိန်မှာတော့နော် 9 point ပါကဲဂျူနီယာဘက point ဆိုတဲ့အမက်ကိုပြန်အမီလိုက်နိုင်မလားကြည့်ရမယ်ဗျာနော်ကိုမင်းလက်ပတ်တယ်ဂျူကူမိပြီမာတာပေးတယ်မဲလေး
တမတ်တက်ပါတယ်လက်ဖြစ်သွားပြီနော်လက် point ဖြစ်သွားပြီနော်ချင်းချောက်ကျော်ရေးတဲပွဲမရှိပါဘူးပြန်နော်ဒီမှာဆက်ပွဲတွေပဲရှိပါလိမ့်ပြန်နော်ဆက်ပွဲလေးတွေကိုကစားနေခြင်းပဲဖြစ်ပါတယ်တိုင်းမောက်ခဏခဏခေါ်ရတယ်ဗျကဲဒီမှာအပင်လေးတွေကတော့စိမ့်ဆူလန်းဆန်းလက်ပနေပြီပြန်နော်ဒီရှုခင်းလေးကိုကျွန်တော်ရင်းသဘောကြတယ်ဗျစိမ်ပန်းလေးတွေအာမကြခင်မှာပွင့်လင်းရသည်ရောက်တော့ဒါအရွက်လေးတွေနဲ့စိမ့်ဆူမိုးရသည်မှာတော့စိမ့်ဆူပြီးတော့အမိုးမလိုတဲ့အနေအထားမျိုးဖြစ်သွားမှာပါနော်ကျွန်တော်တို့ပွင့်လင်းရသည်ရောက်တော့မိုးနေမှာတော့ခံရမယ်ဗျကိုမင်းကြီးတဲ့တက်တော့ကွင်းပွေးစီအောင်မျိုးလေးကြောင်းတဲ့နဲ့တက်တော့ကစားသမားတွေပွေးတည်ပြီးပါလားကိုချင်းတို့စက်တာမရလို့တဲ့ဟုတ်တယ်ကျွန်တော်တို့ရဲ့အဲ့လိုလုပ်ပေးပါဗျနော်ကိုမင်းရောခုနရှိတယ်ဗျဒီလေကြည့်ဦးတင်ပါလေဗျကိုမင်းလည်းကောင်းတယ်ဗျနော်ကဲ point လက်ပါဗျနော်ကိုမင်းလည်းရဲ့စာပေကနောက်ဆုံးတမတ်ဖြစ်သွားမလားကြည့်ရမယ်ဗျနော်ဝေးတယ်ဗျာကဲဂျွင်ချုပ်စာပေလက်ပွိုင်ပါဗျာနော်ဘုံမမလာပြီပါဝိုက်ဗျတမန်ရမယ်အခွင့်ရေးလို့ပဲကျွန်တော်မြင်နေမှန်ပါလေဗျ1 point ဖြစ်သွားပြီနော် 1 point ပါလက်ပြအားမလားမသိဗျအားရင်တော့ကျွန်တော်သွားပေးမယ်ဗျာနော်လိုက်လွင်ပေးပါမယ်လက်ပြပွဲစဉ်လေးကိုလက်ဘေးကွင်းဖြစ်မလဲအတိအကျတော့မသိသေးပါဘူးညီကိုတို့နော်ပွဲချုပ်30ချက်ကိုညရောက်တော့ပြောမယ်ဗျပြီးဘက်ကန်ကြနော်ကဲ point 1ပါဗျာနော်ကိုမေးလဲဝေးတယ်ဗျာဝေးတယ်ဗျာ1 point ပါဗျာဂျွင်းချုပ်စားပေးကောင်းတယ်ဗျာချုပ်ကြီးကမီဘီတမန်ရမယ်ခွင့်ရေးမှန်ပါတယ်ဂျွင်းမိသွားတယ်နော် 2 point ဖြစ်သွားပြီဗျကဲဒီအနေထားကိုဂျူးစင်သွားမလားကြည့်ရမယ်ကြနော်မတွေ့ကြဘူးနော်ကိုကျင်းဟုတ်ကဲ့ပါကိုမိုးရေမတွေ့ကြပါဘူးညီကိုရေအဲလေနည်းနည်းတိုက်နေလို့ပြောနော်သူပြင်းနေကြည့်ပြီးတော့ကြည့်ပါဦးနော်မနိုင်လေးတွေကိုမင်းလေးကပြောတာပါလေဗျလေးတိုင်းတော့ခဏခဏအကျက်နားမိတယ်ကနော်ဘာလို့ဆိုစာပေထိုးတာအစီအမေပြန်မှာဆုလို့ပါဗျနော်အခုဂျွင်ကြီးထိုးတဲ့စာပေကလည်းလေးတိုက်လို့အုံးမေဘက်ရောက်သွားပြီဗျနော်point 2ပါဗျကိုမမေလေးရဲ့စာပေကြည့်မယ်ဗျနော်နောက်ဆုံးအောင်ပွဲစဉ်နဲ့အမှတ်များဖြစ်သွားမလားကြည့်ရမယ်ဗျနော်ဘယ်နဲ့ပဲအသားရဆယ်သားရဲ့ကောင်းတယ်မေလေးကလည်းအမားယူမရှိဘူးဗျเออโดเกดาเลยใช่ป่ะแก2 point มาเปียเนาะแกกูไม่ละดูโกไหนใส่ได้กั่นเลยมีวาเปียมีป่าวาเปียบุเมกั่นเลยก้าวมาเลยเปียကျွေးပထမတလုံး10နိုင်တော့ညာလေးပဲအစဲများပြီးတော့တစ်ဖက်ကိုပြန်ရောက်ပြန်ရောက်သွားပြီနော်ဒီချိန်မှာတော့ကိုမင်းလည်းအကောင်းဆုံးအဆုံးတက်ထားပြီဗျ point 2ပါ point 2ပါဗျကိုမင်းလည်းတော့သဘောကျတယ်ဗျဘာလို့ဆိုသူစိတ်တဲ့သဘောကျတယ်နော်ကစားတဲ့အချိန်မှာရှေ့ကျုံးနေအမြင်နဲ့ပြပြုံးကြည့်ပဲဗျနေရတဲ့ဘူးရှိပါလေဗျနော်ကိုင်းထဲမှာအမြင်နဲ့ဒေါသတကြီးထွက်သွားပြီးတော့
ကစားတဲ့အနေအထားမျိုးတစ်ခါမတွေ့ပြကိုမင်းလေးကိုကြည့်ရအောင်နော်ကဲလေးလေးတိုက်ရပြန်နော်ကစားမရတော့နည်းနည်းတော့ခက်ခဲရှိတယ်ပြန်နော်ချင်းအစဲအထောက်နေတော့မိပြီဘုံမင်းမိတယ်ပြီးဆုံးပဲဖြစ်ပါတယ်ဗျာပြောရင်းဆိုရင်လည်းဒီပွဲစဉ်ကိုလေကိုမင်းလေးနဲ့ဘုံမင်းကပဲစားတော့ဖြစ်ပါကြောင်းပြောကြလို့ပါတယ်ဗျာနော်